ကဲအမုန်းခံပြီးပြောရအောင်မယ်ဗျာဂျော်ရှွာဘန်အောင်မြင်လာတဲ့မြခုနောက်ပိုင်းလူမှုကွန်ရက် Facebook TikTok ပေါ်မှာဘန်ရဲ့ဖန်ပေတွေဖန်အကောင့်တွေအများကြီးတွေ့လာရတယ်ဗျာချစ်လို့ခင်လို့အားပေးခြင်းလို့ကိုနတ်တွေလှုပ်ပြီးတော့တင်ကြတာဆိုရင်တော့တကယ်ကိုပဲဝမ်းသာအားရကြိုးဆိုပါတယ်ဗျာဒါပေမဲ့လည်းတစ်ခုစိတ်မကောင်းဖြစ်ရတာကဗျာ Facebook TikTok ကပေးတဲ့ပတ်စံတပြားနှစ်ပြားရဖို့အရေးဒီမဟုတ်မမှန်တဲ့သတင်းတူတွေသတင်းမားတွေနဲ့ပတ်စံချနေကြတာတွေ့ရတယ်ဗျာကိုယ့်ရဲ့ fighter လေးရဲ့ဂုံသေးခါကိုရောကိုယ်ယုံကြည်ပြီး follow ထားတဲ့ပြည်သက်တွေကိုရောဒီသတင်းအမှားတွေပေးပြီးတော့မလက်သားတင်မှုလို့ထင်တယ်ဗျာတကယ်ပဲသူတစ်ပတ်ရအောင်မြင်မှုကိုလေးစားတယ်ကိုယ် fighter လေးကိုချစ်တယ်ဆိုရင်ပတ်စံရရင်ပြီးရောဆိုတဲ့စိတ်နဲ့တော့မဟုတ်တာတွေမတင်စေချင်ဘူးဗျာတချို့ပြည်သက်တွေကသတင်းအတုသတင်းအမှန်ခွဲကြနိုင်ရင်ပဲတချို့ကြတော့ဘာပဲတင်နေအမှန်ထင်ပြီးယုံသွားကြတဲ့မျိုးလည်းရှိတယ်ဗျအခုလို AI ခကြီးထဲမှာအလွယ်တကူမယုံကြပဲကိုယ်တိုင်လည်းလေးလာစီးစိတ်ကြဖို့တောင်းဆိုကြပါတယ်ဗျကျွန်တော်ကိုယ်တိုင်ကလည်းဘန်ရအကြောင်းတွေကိုအမြဲတင်ဆက်ပေးနေတဲ့သူတယောက်ပါဒါပေမဲ့မဟုတ်တာကိုအဟုတ်လို့ပြီးတော့တခါမှမတင်ခဲ့ဘူးဗျအားတဲ့အချိန်တိုင်းဘန်ရဗီဒီယိုတွေကြည့်တယ်ဘန်ရဗီဒီယိုတွေနဲ့ပဲအချိန်ကုန်တယ်ဗျလေးလာတယ်ပြီးတေချာလေးအတန်သွင်းနေစိတ်ကြိုက်အတက်လုပ်တယ်ပြီးတော့မှတင်တာဗျအခုတချို့ကြတော့အလွယ်လိုက်ပြီးသူများအောင်မြင်မှုကနေလည်းပတ်စံရှာတယ်သတင်းအမှားတွေလည်းတင်တယ်ဒါကတော့လုံးဝကိုမဖြစ်သင့်ဘူးလို့ထင်တယ်ဗျချစ်လို့ခင်လို့တင်တာပြည်သက်တွေကိုသတင်းအမှန်တွေသိစေခြင်းလို့တင်တဲ့သူတွေကိုတော့ကျွန်တော်အမြဲလေးစားအားပေးလျက်ပါဗျအခုပြောနေတာအဲ့လိုလူတွေမပါပါဘူးဗျဒါကြောင့်မို့ပြည်သက်တွေကိုတခုတောင်းဆိုချင်တာဗျအမှန်မဟုတ်တဲ့သတင်းတုသတင်းအမှားတွေတင်တဲ့ပေတွေအကောင့်တွေတွေ့ရင်ဗျ comment တွေသွားမရေးနဲ့ like တွေသွားမပေးနဲ့ဗျသူတို့တော့လည်း engagement တက်စေတယ်တခါတည်း report သာထူသွားလိုက်တကယ်လို့ဗျကျွန်တော်အကောင့်ကနေအဲ့လိုမဟုတ်မမှန်တာတင်ထားတွေ့ရင်လည်းကျွန်တော်ကိုလည်း report သာထူသွားဗျသတင်းအမှန်နဲ့အည်သွေးရှိတဲ့ content creator တွေအများကြီးရှိပါတယ်ဗျသူတို့အားပေးခြင်းဖြင့်ကူညီပါလို့ပြောချင်ပါတယ်